Kedoya. Kayakan, wasikan, manokan, tapadora, katendo, atilogo, tawazin, chuma, katama, duriya, tatiya, tajin, tojinya, yayana, tangayana, yana mitoma, nivasya namarugo, Yodi, Rinya, Lasso Moye, Shiko Buddha, Muga Macho, Rawa Shita. Puzo da, puzo a, miano da, miano a. Yode da, yode a, do, beate a, zanga, na domado a. Yode miano, lasso moye, chigo puzo. Pumyo man le yo, godoja, wagondo. Radhanadiya Panama Kamawatra Kudo Kamuka Sena Doja Mimindo Adose Jana Zepido Vibadana Nyandi Manyando Jesu Tunaja Kombi the Pure They Bango Luguzo Ati Nemyanzo Jimpie Ozi Konga Yama Pure Yalwe Naja Se Siapa dia sudah bisa apa di sini ya? Dine do Kanda Ngaba Yona Naba Sabiro Pibola de Zadi Sode Asa Maranalo Sode Aso Adi Zadina Marana Jade Ma Zara Sode Ojin Biadi Sode Najin Adi Leku Salongo Pibi Sonzo Long Long Lao Lao Ope Melo Nalong Tuntap Zadi Lo Sodati Owada Kuma Yodia Nandya Napa Pipola Dagu Zadilo Ko Zadilo Sode Teadi Owada Kuma Yona Napa Pipola Dagu Zadilo Koba Dilo Adi Zadi Soda Padidade Tide Ashin Tikana Za Bido Yona Lui Pipola de Boy Padidade Tide Ashin Za Bido Yona Lui Pipola de Solo Bayo de Yona Lui Pipola Yadali A Joe de Ashilo A Joso de Yona Pit A Joe de Aga Bale Below Joe de Adu Lelu Suyi That was Luda Ma Mimi Leshi Kandago Yigo Amadan be along Knit that Thaya Suilam Bido the Jap Udu Zin Pide Thadwa who the Miati Leshi Kanda Sode Una Nabago Along Amin Suilande Thaya Nitha Bido the Jap Ikanda go nabe a 2 nation de Ikanda go jigo Mapia Shimbu Ikanda go jigo now so Matation Bubo Utu sin so that Tadwa Lutha Tadwa Yuga
看他那不挖过，地路开门松满，你在家。နောက်ဆုံးဒီဘဝကသေတော်မေဆိုတာတော့မှပဲဒီဘဝကယုံနာဖြစ်တဲ့ဒုက္ခတရားတွေမသိပဲနောက်ဘဝဖြစ်ဖို့အတွက်မျောမှန်းပြီးတော့နောက်ဘဝငါဘာဖြစ်မလဲလူဖြစ်မလားနတ်ဖြစ်မလားယမဖြစ်မလားငရေတိအိဆံပြိတ္တာအသူရကေအပေလေးပါးကိုပဲရောက်သွားမှာလားနောက်ဘဝခန္ဓာနာယုတ်တရားနှစ်ပါးကိုတဏှာနုတ္တယဆိုတဲ့တဏှာအာယုန်နဲ့တောက်တကြနောက်ဘဝယုံနာကိုသာယာတောက်တနှစ်သက်ကြဒါတွေကိုပြန်ပြီးတော့သုံးသပ်ကြည့်မယ်ဆိုရင်ဒီဘဝကနေပြီးတော့နောက်ဘဝဘာကြောင့်ဖြစ်ရှင်တာလဲဘုန်းကြီးတို့ဉာဏပရိသတ်လေးလေးနက်နက်စဉ်းစားဒီဘဝကနေပြီးတော့နောက်ဘဝဘာကြောင့်ဖြစ်ရှင်တာလဲလို့စဉ်းစားလိုက်တဲ့အခါမသိမှုကြောင့်ပဲဒီဘဝယုတ်တရားနာတရားနှစ်ပါးသည်ဆင်းရဲနေတဲ့ဒုက္ခတရားတွေပဲဆင်းရဲနေတဲ့ဒုက္ခသစ္စာတရားတွေပဲယုံနာနှစ်ပါးပဋိသတ်တဲ့တီကတိကစပြီးတော့သုခဆိုတဲ့ရှမ်းသာခြင်းတစ်စက္ကန့်မျှမရှိပဲဒုက္ခတရားတွေပဲဖြစ်ပေါ်နေတာပါဒီဒုက္ခတရားကိုမသိပေတဲ့နောက်ဘဝဒုက္ခကိုထပ်ပြီးတော့လိုရှင်တယ်ဆိုတာသိရင်ဘယ်သူမှလိုရှင်မှာမဟုတ်ပါဘူးနောက်ဘဝခန္ဓာ၅ပါးယုံနာနှစ်ပါးဖြစ်တာကိုဘယ်သူမှမလိုရှင်ဘူးမသိတဲ့တရားကဖုံးအုပ်ထားတဲ့ဖုံးလွှမ်းထားတဲ့အတွက်ကြောင့်နောက်ဘဝကိုတန်တာတောက်တပြီးတော့လိုရှင်တဲ့တဏှာနဲ့တောက်တလိုက်တော့နောက်ဘဝခန္ဓာဖြစ်တယ်ပေါ့နောက်ဘဝခန္ဓာဖြစ်တော့လေယုံနာနှစ်ပါးပဲဖြစ်တယ်ယုံနာနှစ်ပါးတဲ့ဘာတစ်ခုမှအပေါ်မဖြစ်ဘူးခန္ဓာရဲ့ဖြစ်စဉ်ကိုပြန်ပြီးတော့ကြည့်မယ်ဆိုရင်ဒီဘဝယုံနာဖြစ်တာကိုမသိတဲ့အဝိဇ္ဇာရဲ့ဒီဘဝယုံနာနှစ်ပါးကိုနှစ်သက်သာရတဲ့တဏှာရဲ့ဒီဘဝကခန္ဓာကိုစွန့်ရတော့မယ်နောက်ဆုံးအရှင်သေရတော့မယ်ဆိုတာတော့မှပဲလူတယောက်ဤစိတ်ပြီးနောက်ဘဝငါကောင်းတာဖြစ်ကောင်းတဲ့ဘဝမှာဖြစ်ရင်ကောင်းမှာပဲလို့လူဘဝနတ်ဘဝဖြစ်ရှင်တဲ့တဏှာကြီးဒီဘဝယုံနာလေးပဲဒုက္ခပဲနောက်ဘဝဖြစ်မဲ့ယုံနာလေးဒုက္ခပဲဘာမှထူးဆန်းအံ့ဩစရာမရှိပါဘူး30ပုံလောကမှာဒုက္ခသံဃာလေးနေတဲ့ဆိုတာပါပဲဒီဘဝယုံနာဒုက္ခဖြစ်လိုက်ဒီဘဝယုံနာဒုက္ခရှုံငြိမ်းလိုက်နောက်ဘဝအစယုံနာတွေဖြစ်လိုက်ယုံနာဖြစ်တဲ့အခါကျတော့ဒီယုံနာကြီးနေကုန်းချုပ်တဲ့အဆုံးကိုကြည့်စားအခုဖြစ်နေတဲ့ယုံနာခန္ဓာ၅ပါးယုံနာနှစ်ပါးကြီးနေကုန်းချုပ်အဆုံးကိုကြည့်လိုက်တော့မရဏဆိုတာသိခြင်းပါယုံနာသည်ဘယ်မှာဆုံးတယ်လဲဆိုရင်သိခြင်းပျက်စီးခြင်းမှာဆုံးမပျက်စီးတဲ့အချိန်အခိုက်အတန့်မှာဘုန်းကြီးတို့တရားဂါမတို့ခဏရက်တည်ပြီးတော့လူရည်ယောက်ျားမိန်းမရည်လို့ဖြစ်နေကြတယ်ထင်နေကြတယ်မသိမှုဖုံးလွှမ်းပြီးတော့ตายရတဲ့နှစ်သက်တဲ့တဏှာနဲ့ตายရပြီးတော့ဒိဋ္ဌိနဲ့ဆွေးလန်းပြီးတော့နေကြလူဘဝတကယ်တရားနဲ့ကြည့်မယ်ဆိုရင်ဘဝနဲ့ခန္ဓာဆိုတာဘေဘဝဘေခန္ဓာမှမကောက်ဖြစ်သမျှ
ဇာတိတရားဒီယုံနာကစတာယုံနာဆိုတာပဋိသန္ဓေကစပြီးတော့ဖြစ်တာပါဒီဘဝစိတ်အစဉ်ဟာနောက်ဘဝဒီဘဝကအကြောင်းတရားရှိလို့နောက်ဘဝမှာအကျိုးစိတ်တွေဖြစ်ပေါ်ပြီးတော့ယုံနာဖြစ်ပေါ်လာတာဖြစ်ပါတယ်ပဋိသန္ဓေတည်တဲ့အချိန်ကစပြီးတော့လူတယောက်ဟာဒုက္ခဖြစ်နေပါသို့တော့ပဋိသန္ဓေတည်တဲ့ဒုက္ခစတော့ကတော့ဒီလောက်မထင်ရှားဘူးပေါ့အမေဝမ်းဘက်အတွင်းမှာအစာသစ်အစာအုပ်နှစ်ခုကိုအစာသစ်ကိုကောက်ပေါ်တင်အစာအုပ်ကိုပြင်ခုထိုက်ပြီးတော့ငုတ်တုတ်ကလေးထိုင်ပြီးတော့စေလလုံးလုံးမှောင်တိုက်ခေမှာနေခဲ့ရပြန်ပြီးတော့သုံးသက်ကြည့်စမ်းခန္ဓာဖြစ်တဲ့ယုံနာနှစ်ပါးဒီဘယ်လောက်ဆင်းရဲမလဲအကောလုံးတရားနာပရိသတ်တွေရောဘုန်းကြီးတို့ပါမကြဒီဆင်းရဲခြင်းဟာအကောလုံးတွေးခဲ့ကြတယ်ကြုံခဲ့ကြတယ်ဒုက္ခပါဒီပဋိသန္ဓေနေရတဲ့ဒုက္ခဆင်းရဲကိုလူတွေကမိတ်ပြောက်တော့ကြလုံးဝကိုမစင်စားတော့ဘူးဘဝတစ်ခုအနေအချင်းဖြစ်ခဲ့တဲ့အစကိုလုံးဝမစင်စားဘူးနှလုံးမသွင်းကြမေ့နေကြပြန်ပြီးတော့စဉ်းစားမယ်ဆိုရင်သေပြီးတော့ကြောက်เสียကောက်တယ်ဒုက္ခပဲအမေဝမ်းပိုက်တဲ့မှာမော်တိပြီးတဲ့နေရာပေါ့ပုံနာညင်လျောက်မင်းဝခောက်ကိုစေလနေယူစေလလုံးလုံးအညင်ဟောက်ထဲမှာနေခဲ့ရတဲ့ဒုက္ခပါဘယ်လောက်များဆင်းရဲနေသလဲဘယ်လောက်များဆင်းရဲတာကိုခံစားနေခဲ့ရတယ်ဆိုတာဒီဒုက္ခကလွတ်လာလို့ကိုမိကျူသန်းစဉ်ဖွားမြင်လာတဲ့အချိန်အဲ့ဒီစေလလုံးလုံးအမိဝမ်းပိုက်ဝမ်းတိုက်ခဲ့မှာပဋိသန္ဓေနေခဲ့ရတဲ့ယုံနာနှစ်ပါးဆိုတဲ့လူဘောဘေးကပုဂ္ဂိုလ်တွေကကြိုက်ထိတိုက်လို့ရှိရင်အသာနုံနုံကိုစုနဲ့ထိုးသလိုပဲအမတ္တနာဒုက္ခတရားလူတစ်ဘဝကြီးဖြစ်နေတဲ့ဒုက္ခကိုပြန်ပြီးတော့သုံးသပ်ကြည့်ပက်လက်လှန်ပြီးတော့ပခတ်တွင်းမှာရောက်နေတဲ့အချိန်ကာလကြည့်ညောင်းတယ်နားတယ်မပြောနိုင်ဘူးညောင်းတယ်လို့လည်းပြောလို့မရဘူးနားတယ်လို့လည်းပြောလို့မရဘူးကြိုက်တယ်ထုံတယ်ကျင်တယ်ဘလို့မှပြောလို့မရဘူးဒါချိန်ပေးလားဆိုမဟုတ်သေးဘူးကျင်ကြီးကျင်ငယ်အကုန်လုံးပေးကြပြီးတော့ပကတ်တွင်းမှာအဲ့ရတွင်းမှာပေးကြတယ်မိမိခန္ဓာကိုယ်ကြီးကျင်ကြီးကျင်ငယ်ကိုကိုယ်တိုင်သုတ်သင်လို့မရဘူးလက်ရှိပါပါလျက်ကိတဘလို့မှမလှုပ်နိုင်ဘူးငိုယုံမှတပဘာမှမတက်နိုင်တဲ့ဒုက္ခတွေလူဘဝစကလေးကခံစားကြရနောက်ဘဝအလေဘက်ကိုကြည်စမ်းပါဦးအသက်20ကျော်ဇာတိယုံနာတွေကမပြောက်သေးဘူးလာလာပါပါတင်းတောက်တင်းတွေဖွေရရရှိခဲ့အဲ့ဒီကတပြေးပြေးနဲ့ရင်းရော်လာတဲ့ရုပ်တရားတွေဖြစ်လာအသက်30ကျော်40ဆိုရင်တစ်မျိုး40ကျော်50ကျော်60ကျော်တစ်မျိုးဇာတိအရင်ခံတဲ့နာယုတ်တရားနှစ်ပါးဇရာပိုက်ကိုရောက်လာတဲ့အခါကျတော့သွားကြိုးတယ်စပင်ပြူတယ်သွားကြိုးတယ်ပါရနာရတွန်းတယ်ခါကုန်းလာတယ်လင်းမြန်တဲ့အားမရှိတော့နှေးကွေးလာဘုဒ္ဓံကလိုသွားလာလှုပ်ရှားမှုနှေးကွေးလာခွာဗလာကြဆင်းတာ
Zaya Yotobodia O Jin so de the ball, Tintin Chacha. Mimi go there, me do the adi. To the body, do the other, Bobby. Ayu Abin Gidoda. Ayu Abin Yidoda was suitably mean go hale. Go Kanda will go mean bad. Sydney bad. Ada O Jin there. Todo Nyale O Jin there. Yodia ye O Jin, Paupianida, or Lude, 3 yard, Minya. Nandea ye Paupia Bongo, Todo Sydney gate, Mina gate. Nandea ye Paupia Nebo. Nandea ye India Bongo, Sydney, Mina gate, Paupia Mido, India Debo. Beji Sabido, Nandea ye India Bongo, Sida Lee. Other Conase Joe, Chise Joe de Shima. The show Bogo the way. The team made it yoga pillar. Say na Kuna Macado. Nemu Pianelo Sodabo. Tange Pianelo le Sod. Nemu Pianelo le Sod. Era Pale don Sodo. Nadea ye Yinjamu Tansha Babi. Say so de Nadea Yinjala de Adoja. Ten Jaja, they are eat the bogu. Nali lava. Fila. Aku dia na perita aku nombole pongi doba macam dia na perita tu. Di zara the body aku bazuma shauchalu mayan hai dia tu. Kanda pelu si di ode nade so dia tu boga tu. Sigu si ne tu. Zara so dia ujin tu body aku bazuma shauchalu mayan. Ko kanda ku yi ada mahobu ngapai ngasai de kanda mahobu sudah le fake tinja. Bayo tinja le. Luda mo ocean ya. Mo ocean be ma. Ocean de agu batu ma dalu silo me abena. Ode the bo. Shini. Yodia piesi de the bo shini. Yodia yin o de the bo people ne. Era oda ba. Zayabi do piadi. Ko se na shaba do yoga na luda kanta. Pichara. Mia pit de pogo. Nene pit de pogo. ခန္ဓာကိုယ်ကျမ်းမာရဲ့မကောင်းတဲ့ပုဂ္ဂိုလ်ကများဖြစ်တယ်ပေါ့ကျမ်းမာရဲ့တဲ့အားကောင်းတဲ့ပုဂ္ဂိုလ်ကနေဖြစ်များပဲဖြစ်နေပဲဖြစ်ဗျာတိဆိုတဲ့တရားနှိမ့်ဆက်လာတဲ့အခါတွန်းလိန်ပြီးတော့လှူလိမ့်အောင်ခံစားနေရတဲ့ဒုက္ခအမှန်တန်ကြောက်စရာကောင်းအကြောင်းအကျိုးဆုံလာတဲ့ဆေးရုံတွေရောက်တော့တဲ့အခါကြည့်တချို့လူမာတွေတခါတည်းတကြောနာအော်ဟစ်ပြီးတော့ဝေဒနာဤတန်ချက်ကိုဗျာတိဆိုတဲ့တန်ချက်ကိုနှိမ့်ဆက်တဲ့တန်ချက်ကိုမခံစားနိုင်လို့အော်ဟစ်ပြီးတော့နေတာတွေ့ရတယ်တချို့လူမာတွေနှကောက်ပေါ်မှာပိုက်သွင်းနှကောက်အတွင်းကျပိုက်သွင်းပြီးတော့တခါတည်းချူချက်နေတာတွေ့ရတယ်တချို့ပလင်းချဲပြီးတော့လက်နှစ်ပတ်ရှင်းနှစ်ပတ်လေးပတ်စလုံးပလင်းချဲပြီးတော့စိတ်နစ်တွေသွင်းတာတွေတွေ့ရတယ်တချို့ကလည်းပဲရှက်ကြီးတငင်ငင်တာတခါကျဖိုးလုံးတာဖိုးလုံးတာရှူလိုက်ချက်လိုက်မခံစားနိုင်ဘူးဒါကြောင့်ဗျာတိဆိုတဲ့တရားခန္ဓာကိုယ်ထဲမှာနှိမ့်ဆက်နေတာပါ
ဘုန်းကြီးတို့တရားနာပရိသတ်တွေဒီတရားတွေကိုအတတ်နိုင်ဆုံးနှလုံးသွင်းပြီးတော့သိထားဖို့သိရည်ကြည်ပါဒီတရားတွေကိုသတိပဋ္ဌာန်နှလုံးမသွင်းကြလို့ရှိရင်သေခါတိမှာအမတန်ပဲစိတ်ကတိကရောက်ဖြစ်ပြီးတော့သိရတတ်တယ်ဒါကြောင့်ပဋိသန္ဓေနေတဲ့ဒုက္ခကစပြီးတော့ဟိုရတဲ့ဒုက္ခဟိုရတဲ့ဒုက္ခကနေပြီးတော့နာရတဲ့ဒုက္ခနာရတဲ့ဒုက္ခနာရတဲ့ဒုက္ခစပြီးတော့သေရတဲ့ဒုက္ခကြီးဒီတရား၄ပါးကိုနှလုံးသွင်းအားထုတ်သင်ပါနှလုံးသွင်းသင်ပါသေခြင်းတရားလို့ဆိုတာလေးပဲတရားအနေအချင်းကြည့်မယ်ဆိုရင်ဘာမှကြောက်เสียမရှိဘူးသေတယ်လို့ဆိုတာဒီဘဝအတွက်ဇီဝိတရောက်ချုပ်ငြိမ်တော့တာကိုသေတယ်လို့ခေါ်ပါဒုတိယနံတရားချုပ်ငြိမ်တော့တာကိုသေတယ်လို့ခေါ်ပါတဘဝတည်းသေခဲ့တာလည်းမဟုတ်ဘူးနောက်ဘဝတွေပြန်ပြီးတော့ကြည့်လိုက်မရေမတွက်နိုင်တဲ့ဘဝတွေမှာနိုင်တရားယုတ်တရားနှစ်ပါးဖြစ်ပြီးတော့သေခဲ့တဲ့ဘဝတွေရေတွက်လို့တော့မရတော့ဘူးအဲ့ဒီဘဝတွေကလည်းခံထားတဲ့အသက်ကိုရှစ်ခဲ့တာပဲယုံနာနှစ်ပါးကိုခင်မင်ခဲ့တယ်ယုံနာနှစ်ပါးကိုရှစ်ခင်ခဲ့လက်မလွတ်ရှင်လက်မလွတ်ရှင်ပေမဲ့နောက်ဆုံးကြတော့လွတ်လိုက်ရတာပဲဒီတော့ဘဝတွေပြန်ပြောက်ပြီးတော့ကြည့်မယ်ဆိုရင်ရေတွက်မရအောင်ဘဝတွေမှာသေခဲ့တဲ့ဘဝတွေမရေမတွက်နိုင်ဘူးဆိုတာသိပြီရှေ့ဘဝတွေပြန်ပြီးတော့စဉ်းစားကြည့်တွေးပြီးတော့ကြည့်တာနောက်ဖြစ်လာမယ့်ဘဝတွေမှာလေတခြားဖြစ်လာမှာမဟုတ်ယုံနာနှစ်ပါးပဲဖြစ်လာယုံနာနှစ်ပါးဖြစ်လာတဲ့ဟာဘဝဖြစ်တာပဲခန္ဓာဖြစ်တာနောက်ဆုံးအဲ့ဒီယုံနာနှစ်ပါးကိုစွန့်လွတ်ပြီးတော့သိကြရမှာပဲဘယ်နှဘဝသိရမယ်ဆိုတာကိုဘယ်သူမှမသိနိုင်ဘူးမမြင်နိုင်ဘူးဘဝပေါင်းများစွာရှေ့ကိုဖြစ်အောင်ပါကဲပြစ္ဆုတ်ပန်ကြည့်စမ်းပြစ္ဆုတ်ပန်ဆိုတဲ့ခုဘဝအခုနေတဲ့ဘဝအခုနေတဲ့ဘဝငေရာကကြီးလာအဲ့ဒါအိုးလာတာပဲအရွယ်ရင်းလာတယ်ဆိုအိုးလာတာတနေ့နဲ့တနေ့မတူဘူးတလနဲ့တလမတူဘူးတနှစ်နဲ့တနှစ်မတူပဲနဲ့ခန္ဓာကိုယ်ကြီးရုပ်တရားကြီးဟောင်းနွမ်းဆိုးမြေပြီးတော့လာအောက်လာတယ်ကိုယ်ခန္ဓာကိုယ်အသေးလို့မအောင်မေးပါနဲ့အောင်းနွမ်းဆိုးမြေလာတဲ့ခန္ဓာကိုယ်လို့သိတာပါအောင်းနွမ်းလာတဲ့ခန္ဓာကိုယ်ဆိုးမြေလာတဲ့ခန္ဓာကိုယ်ကောက်ဒီတော့ဆိုးမြေလာတဲ့ဟောင်းနွမ်းလာတဲ့ခန္ဓာကိုယ်နဲ့အတူနေကြတာဟောင်းလာတဲ့အခါဘာဖြစ်တယ်အိမ်မြကိုကြည့်စမ်းပါအိမ်မြဟောင်းနွမ်းလာတဲ့အခါမိုးတာလေတာအာတိဝုဒ္ဓတံကိုမခံနိုင်ဘူးပြိုလေးပြီးတော့သွားပြိုကျသွားလူရဲ့ခန္ဓာကိုယ်လေးအိမ်အိုကြီးအိမ်ဟောက်ကြီးပမာပြီဟောင်းနွမ်းလာတဲ့အခါကျတော့ကံကဂုံလာတယ်စိတ်ကဂုံလာတယ်ဥဒုအာဟာရအကုန်လုံးဟောင်းနွမ်းထောက်ပံ့တဲ့ပစ္စည်းတွေအားနေတော့ကံစိတ်ဥဒုအာဟာရအကြောင်းတရားလေးပါထောက်ပံ့မှုအားနေပြီးတော့အိမ်ဟောင်းကြီးတပွေခန္ဓာကိုယ်ကြီးဟောင်းနွမ်းပြီးတော့နောက်ဆုံးဗရဏတိကဆိုတဲ့သေခါလေးအဲ့ရပုံမှာပက်လက်လာပြီးတော့ထမရထိုင်မရကျင်ကြီးကျင်ငယ်တော်မှပဲကိုယ်ခန္ဓာနဲ့ကိုမတော်နိုင်တော့ဘူးသူတဘောပြုစုပြရတယ်ဘဝအဆင့်ထိရောက်တော့ပါ
该去谁？哎，你们那地个说的，谁看你嘛？你说叫送呗，路得不完喽，白天叫的来喽谁？谁看你干了叫送？朋友ပြောတာသေချာမှတ်ထားလူတွေဟာလူတစ်ဘဝလုံးဘယ်ရှင်ကြောက်သလဲသေခါနိကာလမှာအကြောက်ဆုံးတုံလုံး၆ချလာဘာကြောင့်တုံလုံးလာသလဲဘာကြောင့်၆ချလာသလဲဆိုတော့ဒီခန္ဓာကိုယ်ကိုခွေးခွာရမှာသိကြောက်ခန္ဓာကိုယ်စွန့်ရမှာသိကြောက်လူတို့ရဲ့စိတ်ဟာကြောက်စိတ်ဘယ်လောက်ရှိနေသလဲဆိုတာအဲ့ဒါကြီးခန္ဓာကိုယ်ကိုစွန့်ပြရမှာခန္ဓာကိုယ်ထားခဲ့ရမှာစိတ်ကြောက်ဘာကြောင့်ကြောက်လဲခန္ဓာကိုခင်မင်နေလို့ခန္ဓာကိုနှစ်သက်နေလို့ဘဝတစ်ခုမှာခန္ဓာနဲ့မကွေမကွာအတူတကွပဲနေရှင်လို့ကိုနေရှင်သလိုနေလို့ရသလားကိုဖြစ်ရှင်သလိုဖြစ်လို့ရသလားဆိုမရဘူးဟောင်းတော့နေတဲ့အရာဝတ္ထုဟာနောက်ဆုံးမှာပြည့်စည်ဖို့သဘောအကြောင်းရင်းရှိဒီတော့လူတယောက်ဒီဘဝနေမှုချုပ်တော့မယ်ပြင်းထန်တဲ့ဝေဒနာတရားတွေခံစားနေရတယ်ပြင်းထန်တဲ့ဝေဒနာတရားတွေကိုတစ်ခါတည်းမရှိမဆက်ခံစားနေရလှူးလိမ့်ပြီးတော့ခံစားနေရတယ်ရှိရေမြုပ်တဲ့လူတွေလို့ပေါ့ရေထဲမှာမြုပ်တော့တဲ့လူကအားကိုးရလိုက်ချသလိုလက်နှစ်ချောက်အရင်ပေါ်လာပေါ်ရန်ဒီရဆုပ်ကြိုင်မင်းနေရလိုက်ချအမိန်မရတော့ပြန်ပြီးတော့ဆုပ်ကြိုင်စရာအမိန်မရှိတော့ပြန်ပြီးတော့မြုပ်တော့သလိုပေါ့လူတို့ရဲ့စိတ်ဓာတ်ဟာဘဝတစ်ခုနေငုံချုပ်တော့မယ်ဆိုရင်အမိန်လိုက်ချကြငါအသက်ထင်ရှားရှိတော့ငါကျမ်းမာတော့လုံနေကန်နေတော့ဘလို့အလုပ်တွေမြငါလုပ်ခဲ့ပါလိမ့်မလဲကောင်းတဲ့တရားတွေကောင်းတဲ့ကုသိုလ်ကံတွေငါလုပ်ခဲ့ဘူးသလားမကောင်းတဲ့တရားမကောင်းတဲ့အကုသိုလ်ကံတွေငါဘလောက်လုပ်ခဲ့ဘူးသလဲသေခါနိမှာစဉ်းစားတတ်တဲ့အသီးဟာထင်ရှားနေဘာရောက်ထင်ရှားသလဲအားကိုးရတကူအမိန်သေးပြုပြီးတော့လိုက်ရှာနေတာအားကိုးရတကူအမိန်သေးပြုပြီးတော့လိုက်ရှာတဲ့အခါကုသိုလ်ကောင်းမှုပြုလုပ်ခဲ့တဲ့ပုဂ္ဂိုလ်ဒါနသီလဘာဝနာတရားပွားများအားထုတ်တဲ့ပုဂ္ဂိုလ်သူ့အာယုန်ဒီမှာဒါနပြုလုပ်ခဲ့စဉ်ကအာယုန်သီလတရားဘာဝနာတရားအားထုတ်စဉ်ကအာယုန်တွေပေါ်လာမဆိုးသိဘူးပေါ့မကောင်းမှုလုပ်တဲ့ပုဂ္ဂိုလ်ကလည်းမကောင်းတဲ့အာယုန်တွေပေါ်လာသူများသက်သက်တာသူများဥစ္စာဖို့တာမကောင်းတဲ့ကျင့်ကိုကျင့်တာလိမ်ပြောညာပြောတာစသည်အပြင်ပေါ့ဘလို့မှဖုံးကွယ်လို့မရဘူးအဲ့ဒီရှိမှာစိတ်ကအမိလိုက်ရှာနေတာမိဟာတရားကိုလိုက်ရှာနေမိဟာတရားကိုလိုက်ရှာနေတော့ကောင်းတဲ့အာယုံကိုလေတွေ့တယ်မကောင်းတဲ့အာယုံကိုလေတွေ့ကောင်းတဲ့အာယုံကိုလေတွေ့တယ်မကောင်းတဲ့အာယုံလေတွေ့ဟုတ်ပြီကောင်းတဲ့အာယုံတွေ့တော့စိတ်ကဝမ်းသာဩငါဒီဘဝကသေလို့ရှိရင်နောက်ဘဝမှာလူဘဝနတ်ဘဝတခုတခုသောကောင်းတဲ့သုဂတိဘဝမှာဖြစ်လိမ့်မယ်စိတ်ကရောက်သုဂတိဘဝကောင်းတဲ့ဘဝမှာငါဖြစ်လိမ့်မယ်လို့စိတ်ကရောက်တယ်သုဂတိဘဝဆိုတာဘာလဲလူဘဝတို့နတ်ဘဝတို့ပေါ့သုဂတိဘဝကောင်းသောသူတို့ဤလာရဂတိကောင်းသောသူတို့ဤလာရဂတိဘဝကိုစိတ်ကတန်းတန်းပြီးတော့ဖြစ်တယ်အဲ့ဒါသိရှိချစဉ်းစားကြည့်စမ်းနောက်ဘဝဖြစ်လိမ့်မယ်ကောင်းတဲ့ဘဝဖြစ်လိမ့်မယ်လို့စိတ်ထဲကနှစ်သက်လာရတာအဲ့ဒါတဏှာပဲ
Bago Saya Dali. Nabua Pilochi, Yona Napa, Kandangaba Pima Be Suda, Masidi at Rejo Susaya Nidava. See it, Saya, Nitasia, Blue Bag. Tayo Kudo Kamungo, a Chow Pew beat the Gala. Nabua Kawa Sugudi, Kaude Boa, a Pima Be, Sediga Yukito. Sediga Yungo. Nabua Yona Pime, Kanda Pime Osago. Owazo, Yona Kanda Pitago, Owalu Ko. Nabua Yona Duka Desa was Umami. Piezo Ban Doka, a Chow Pew beat, no Duka Pilamo to Mati. Matida always up. Saya that now. Dilona Nabua Yona Pit. Ona Bibido Sadi, but did the tea. What who my own Bibido or na say that Piantui. Piambido, say, Piambido, Lupit. Tilona Sandrajiha. Bezo Kama, a Pimasi. Bezo Kama, a Pimasi, the way lily that Sandratima, Jindi the Jadis or Tapua. Tayo Sli Hanima. Maranatika would an answer, think Chelsea, called it Jagu. Oyedo Bali Domia, Yanga Miama, a teacher, Yambiataba. Utu Zen, Luza Zadua do ye. Say Hanima, Jodi a chef, no share she de, so that Piataba. Don't call Puna Power. Saria Lasa Pedana. Samoha Marana Doka, don't you, Baby? I don't share go, Shimbia Biba. Puna Bawa, now the pa. Luboa Yona, Naboa Yona. Sandratima Yona Napa Pia Jindi. Don't call Amadama Say. Bawata Kuma Nadia Yotea Napa Pini Depo. Adi Yona Nabago Lulu so yat. Yona Nabago be Yauja Mimalu Koso Yadapa. Amanda Gedo Lule Mashi, Yauja Mimale Mashi. Parabata dea ni Abi, Parabat ni Abi, Jime Suyin. Yauja Mima Bogo Sadwaso, Matuabe, Yona Nababe Tuniadaba, Yona Nababe Piniada. Pine de Yona Napa. What who my pine de Yona Napa? Pitai Masaga Tega, Doka de Adu, Tuniada, 3 Baby. The Boa Loma, Luca de Azo, the cool Mamishi. Doka let be pine de Kana. Todo Puño Budus and the Bawa de Apien. Doka Sukalo, Timmy the Yat. Doka Sukalo, see the Yade. Doka Sukalo, Mini Yat. The Gado Doka so did there. Tenjani. Tenjani de Diago, Mathimo Punta de Adrejo, Tanana Diabido, Zuka, Boama Pita Gaudi, Luboa Pita Gaudi, Naboa Pita Gaudi, Leji Boa Pineda Gaudi, so with a Boa the Google, the Cadi, Saya Bido, Memo Bido de. Isaya Memo Bido de Boa, the gay Suzuki Lego, Doka, don't ye Doka Godi Babi. The Doka now the Boa to a Piampilla may sweet. The Debbie Doka Netua. The Boa Male, the Doka de Twinny, so now Boa Male, the Doka de Piantua Mabi. Batulu. The Boa Elna Pibido Doka de Twitchung. Now Boa, the Boa lay lawyer, now Boa Maona Pibido Doka Tuama. Doka or Doka sing. Doka or Doka tap. Doka the way said that they doing it, Mabi. That your Binyaji through a Gaudway. They are Shumalo.
ဝိပဿနာဉာဏ်အတော်အသင့်သိနေတဲ့ပုဂ္ဂိုလ်ဉာဏ်ရင်းကျက်တဲ့ပုဂ္ဂိုလ်တွေကလက်ရှိဖြစ်နေတဲ့ခန္ဓာဒုက္ခလက်ရှိဖြစ်နေတဲ့ယုံနာနှစ်ပါးရဲ့ဒုက္ခကိုမြင်တဲ့အတွက်ကြောင့်ဒီဘဝဒုက္ခကိုကြောက်တယ်လန့်တယ်နောက်ဘဝဒုက္ခကိုလည်းမလိုချင်တော့ဘူးဘာမှမထုတော့ဘူးဒီဘဝလေးဒုက္ခပဲနောက်ဘဝလေးဒီတိုင်းပဲဒုက္ခဖြစ်နေမှာပဲဆိုတာသိတဲ့အတွက်ကြောင့်ဒုက္ခကိုအမတန်ကြောက်အမတန်လန့်ဒါကြောင့်ဒုက္ခပုဏ္ဏပါဝနောက်တစ်ပံပฏิတရေနေလို့ဒီဒုက္ခဖြစ်တာကိုသိကြောက်တယ်ဒီဒုက္ခဘယ်ကစလာတယ်လဲပြစ္ဆုတ်ပံမှာပฏิတရေနေတဲ့ဆင်းခြင်းပฏิတရေနေတာကဒုက္ခစလာလူဤအစအမေဝမ်းပိုက်ကဆိုသလိုပဲပฏิတရေနေတဲ့ဒုက္ခစပြီးတော့ဖြစ်တယ်ဘယ်လောက်ကြောက်စရာကောင်းပฏิတရေနေတာကလောကမှာအမျိုးမျိုးအပန်ပန်ပฏิတရေတွေရှိတယ်ပေါ့ဘုန်းကြီးတို့စာပေအနေအပြင်ပြောမယ်ဆိုရင်ကပ္ပသေယကပฏิတရေအမေဝမ်းပိုက်တဲ့မှာဆေလတိုက်တိုက်ပုံနာညင်လျောက်ပြီးတော့တခါလေမှောင်တိုက်တဲ့မှာနေခဲ့တဲ့ဒုက္ခပฏิတရေပေါ့အဲ့ဒါကိုအမေဝမ်းပိုက်တဲ့မှာနေတဲ့ပฏิတရေကိုကပ္ပသေယကပฏิတရေလို့ခေါ်တာမှတ်အန္တဇပฏิတရေနံပါတ်2ကဥထေမှာနေတဲ့ပฏิတရေရဲဥတို့ဘေးဥတို့ငှက်ဥတို့ပေါ့ဥထေမှာအကောက်ဖြစ်ပြီးတော့နေရတဲ့ပฏิတရေတစ်မျိုးနံပါတ်3ဇလာပူဇပฏิတရေတိုင်းစားတိုက်တဲ့မှာနေရတဲ့ပฏิတရေတစ်မျိုးနံပါတ်4တန်တေတဇပฏิတရေဆိုတာကအရင်ဟောက်မှဖြစ်တဲ့ပိုးတို့လောက်တို့ပေါ့လေအရင်အဟောက်ကိုတွေ့ကပ်ပြီးတော့ပฏิတရေဖြစ်တဲ့ဒိဋ္ဌာပိုးလောက်လမ်းတွေပေါ့အဲ့ဒါတစ်မျိုးနံပါတ်5ဥပပပฏิတရေဆိုတာကစစေတို့သေရတို့ဘုံမစိုးနဲ့တို့ပေါ့လေအဲ့ဒါဥပပပฏิတရေလို့ခေါ်ဩဘပါတိကပฏิတရေဆိုတာကတော့နတ်ပြည်မှာဖွာကနေအိတ်တော်ယောက်ျားနိုးတော်လာတော့ဖွာကနေဖြစ်တော်တာဥပပါတိကပฏิတရေထားတော့ဒီပฏิတရေ5မျိုးဖြစ်နေတော့ယင်လောကမှာသတ္တဝါတွေဘယ်လောက်စမ်းကြည်တယ်လဲလောကတစ်ခုလုံးဖြစ်နေတဲ့သတ္တဝါတွေဘယ်လောက်စမ်းကြည်နေတယ်လဲဆိုတာဉာဏ်နဲ့ခဏလေးရှုစားပြီးကြည့်စားအရှင်တစ်ယောက်ရှိတဲ့သတ္တဝါတွေအဲ့ဒီပฏิတရေကပေါက်ဖွာလာပုံကြီးကြည့်အရှင်လေးရောက်ရှိတဲ့သတ္တဝါတွေအရှင်မြတ်မြတ်ရှိတဲ့သတ္တဝါတွေအတောင်ရှိတဲ့သတ္တဝါတွေအတောင်မရှိတဲ့သတ္တဝါတွေအများကြီးပဲလောကမှာနာနထကာယနာနထသိဉ္ဇဆိုတဲ့အတိုင်းပေါ့သတ္တဝါအမျိုးမျိုးရှိ30ပုံလောကကြီးမှာကိုယ်ဘုံနဲ့ကိုယ်ဘဝသတ္တဝါတွေအမျိုးမျိုးဖြစ်နေကြသိကြောက်စရာကောင်းဘုန်းကြီးတို့ဒီလူဘဝလူလောကမှာယုတ်တရားဝေဒနာတရားသင်ညာတရားသင်္ခါရတရားဝိညာဉ်တရားဆိုတာခန္ဓာ၅ပါးအဲ့ဒီခန္ဓာ၅ပါးကိုနှစ်ချမ်းခွင့်ကြည့်လိုက်ယုတ်ခန္ဓာကတစ်ပါးနာခန္ဓာက၄ပါးယုတ်ခန္ဓာကလက်ရှိဖြစ်ပေါ်နေတဲ့ဒီခန္ဓာကိုယ်ကြီးယုတ်ခန္ဓာပေါ့နာခန္ဓာကဝေဒနာခံစားမှုသင်ညာမှတ်သားမှုသင်္ခါရစိတ်ဆော်မှုဝိညာဉ်သိမှု၄ပါးပေါက်လိုက်တော့ယုတ်ခန္ဓာကတစ်ပါးနာခန္ဓာ၄ပါးပေါက်လိုက်တော့ခန္ဓာ၅ပါးရှိတဲ့လူလောကနတ်လောကအဲ့ဒါခန္ဓာ၅ပါးရှိနေတဲ့ဘုံဘဝတွေကိုပြေစဝေါကာရဘုံခေါ်စာပေအဆုံးပေါ့ပြေစဆိုတာငါဝေါကာရဆိုတာဘုံဘဝဒုတိယနံတရားနှစ်ပါး
န္ဓာ၅ပါးအပြည့်စုံဖြစ်တဲ့ဘဝကိုဘုံဘဝကိုပင်စဝဂ္ဂရဘုံလူဘဝညဘဝနဲ့ပင်စဝဂ္ဂရဘုံခန္ဓာ၅ပါးအပြည့်စုံရှိတဲ့ဘုံရူပဝဇ္ဇရဗျာမာအရူပဝဇ္ဇရဗျာမာဗျာမာ2မျိုးကိုကြည့်ထိတ်တန်းစားဗျာမာတွေရုပ်သက်သက်ရှိတဲ့ဗျာမာက1မျိုးနာသက်သက်ရှိတဲ့ဗျာမာက1မျိုးလောကကြီးဖြစ်ပုံတော်တော်စမ်းကြည့်နေတာကိုသုံးသပ်ကြည့်ပါရုပ်သက်သက်ရှိတဲ့ဗျာမာကိုရူပဝဇ္ဇရဗျာမာလို့ခေါ်တယ်နာသက်သက်ရှိတဲ့ဗျာမာကိုအရူပဝဇ္ဇရဗျာမာလို့ခေါ်ရုပ်သက်သက်ရှိတဲ့ဘုံကအသိဉာဏ်ဘုံရုပ်တစ်ခုလေးပဲရှိရွှေတုံးရွှေခဲကြီးလို့ဝင်ပပတစ်ခါတောက်ပြောင်းပြီးတော့တကာဝလုံးမကကြည့်တဲ့ခန္ဓာကိုယ်ကြည့်ရှိမှာဘာကြောင့်ဒီဘုံမှာဒီယုတ်တရားတွေဖြစ်နေရတယ်လေပြန်ပြီးတော့သုံးသပ်ကြည့်ဒီလောကဒီဘုံမှာဒီဘဝမှာဒီယုတ်တရားတွေရွှေတုံးသက်သက်လို့အတုံးခဲတွေဘာကြောင့်ဖြစ်နေရတယ်လေလူဘဝကဟောဒီအိန္ဒိယနိုင်ငံမှာဖះမပွင့်ခင်တော့ကပေါ့ရုပ်တရားကိုကြည့်ပြီးတော့ရသေးသူတော်ကောက်တွေကညီးငွေ့ဒီရုပ်တရားရှိလို့ခန္ဓာကိုယ်အလိုလိုက်နေရတယ်စားနေရတယ်တောက်နေရတယ်ရေရှိုးပေးရတယ်ပြုပြင်ပေးရတယ်ထိုင်ရတယ်ထရတယ်လမ်းလျှောက်သွားရတယ်အိပ်ရဒီယုတ်တရားတော်တော်ဒုက္ခပေးနေပါလားဒီယုတ်တရားကင်းဝေးတော့ရင်ယုတ်တရားမရှိဘူးဆိုရင်ဒုက္ခကအေးသောမှာပဲရှေ့တော့ကဘုရားမပွင့်ခင်ကရသေးတွေလူစိတ်ကူပြီးတော့ယုတ်တရားကင်းဝေးတာဖြစ်တဲ့သမထတရားတွေအထုတ်ကြသမထတရားတွေအထုတ်တဲ့အတွက်ကြောင့်သူတို့ဇံပညာတွေရပြီးတော့ရင်သေတော့ရုပ်မရှိနာသက်သက်ဗြဟ္မာဘုံရုပ်ကိုညင်းငွေလို့နာဆိုတဲ့ဗြဟ္မာဘုံမှာဖြစ်တယ်အရူပဝဇ္ဇရဘုံပေါ့နာသက်သက်ဖြစ်တော့ရုပ်မပါတော့ဘူးဝေဒနာသင်ညာသင်္ခါရဝိညာဉ်ဆိုတဲ့ဓာတ်ခန္ဓာ၄ပါးပုံမှာဖြစ်တော့ရုပ်မရှိနာသက်သက်ဖြစ်တချို့ပုဂ္ဂိုလ်တွေကလူလောကမှာရုပ်တရားကိုအနတ္တရားရှိလို့ဒုက္ခဖြစ်နေတာပဲနာဆိုတဲ့စိတ်တရားရှိတဲ့အတွက်ကြောင့်ဆင်းရဲနေတာပဲစိတ်ကေနနိယတိလောကောစိတ်တရားဥဆောင်နေတာပဲဒီစိတ်တရားဒုက္ခပေးနေတာပဲဆိုပြီးတော့နာဆိုတဲ့တရားကိုအပြစ်မြင်ပြီးတော့တရားအထုတ်သွားတဲ့အတွက်ကြောင့်အရူပဝဇ္ဇဗြဟ္မာဖြစ်ပြီးတော့နာတတ်တတ်ဖြစ်တယ်ရူပဝဇ္ဇဗြဟ္မာဖြစ်တော့ရုပ်တတ်တတ်ဖြစ်တယ်ရုပ်ကိုညှိငွေ့တဲ့ပုဂ္ဂိုလ်ရုပ်ကိုကြောက်တဲ့ပုဂ္ဂိုလ်ကနာတတ်တတ်ဖြစ်တယ်နာကိုကြောက်တဲ့ပုဂ္ဂိုလ်တွေကရုပ်တတ်တတ်ဖြစ်တယ်ကဘာဘုံ9000အသက်ရှိတယ်လို့ဆိုအဲ့ဒီကဘာဘုံ9000လောက်အသက်ရှိတာကိုသူတို့နိဗ္ဗာန်လို့ထင်မှတ်ပြီးတော့သိကြတာပဲဒါနိဗ္ဗာန်ပဲလို့ထင်ပြီးတော့အလုံးလုံးသောကြတာပဲနိဗ္ဗာန်ရောက်ပြီးထင်လို့အထုတ်သောကြတာရှိစေတော့ဒီတော့ကဘာလောကကြီးတစ်ခုလုံးမှာအကုန်လုံးစဉ်းစားတိုက်ရှင်သုံးသပ်ကြည့်လိုက်ပြီဆိုရင်တော်တော်စမ်းကြည့်တာပဲရုပ်သက်သက်ရှိတဲ့ဗြဟ္မာတွေကတစ်မျိုးနာသက်သက်ရှိတဲ့ဗြဟ္မာတွေကတစ်မျိုးဟောနတ်ဘဝလူဘဝနတ်ဘဝယုံနာနှစ်ပါးအပြည့်စုံခန္ဓာ၅ပါးအပြည့်စုံရှိတဲ့ပုဂ္ဂိုလ်တွေကတစ်မျိုးအမျိုးမျိုးပဲလောကမှာစမ်းကြည့်နေကုန်ကြည့်ကဘာတစ်ခုလုံးမှာဖြစ်နေတဲ့ယုံနာလောကဒီယုံနာလောကမှာဖြစ်နေတော့ရေဒီယုံနာနှစ်ပါးရှိတဲ့ပုဂ္ဂိုလ်တဲ့ပုဂ္ဂိုလ်တွေတောင်တရာကလွတ်ပလားဆိုမလွတ်သေးဘူးခုနဗြဟ္မာကြီးလေတောင်တရာကမလွတ်သေးဘူးဘုန်းကြီးတို့တရားမတော်လေဒီခန္ဓာ၅ပါးယုံနာနှစ်ပါးရှိခဲ့လို့ရှိနေလို့ရှိတောင်တရာကဘလို့မှမလွတ်ဘူး
不论那个看他皮比较皮大不，看他皮，来去看他皮呢，给来去皮的看他个个都，最看你嘛，不如送出家不来，可以表现大家我就，来去皮的你看他个几个，你话人工小，最看你嘛，你代表送别嘛啦。တရားကိုနှလုံးသွင်းပြီးတော့စွန့်ပစ်ပါလားဒီနှစ်ခုကိုဘုန်းကြီးပြောရှင်ပါဒီတိုက်ခန္ဓာကိုယ်ကြီးကိုဒီခန္ဓာကိုယ်ကြီးကိုမလိုရှင်လို့စွန့်ပစ်တယ်ဆိုတာကတစ်မျိုးပေါ့တရားစီလို့စွန့်ပစ်တာကတစ်မျိုးနှစ်မျိုးရှိပါဘလို့မှမနိုင်မနေယောဂဝေဒနာနှိမ့်ဆက်လာလို့ကြောက်လန့်ပြီးတော့စွန့်ပစ်တာကတစ်မျိုးကိုတရားကိုရှုမှတ်ပြီးတော့ခန္ဓာကိုစွန့်တော့တာကတစ်မျိုးအဲ့ဒီနှစ်မျိုးရှိပါဒီနှစ်မျိုးထဲမှာတရားကိုသိပြီးတော့ခန္ဓာကိုစွန့်လွတ်တာဟာအကောင်းဆုံးနည်းဖြစ်ပါတယ်နောက်ဘဝခန္ဓာကိုလေဖြစ်ရှင်တဲ့စိတ်မရှိဘူးနောက်ဘဝခန္ဓာကိုလေလိုရှင်တဲ့စိတ်မရှိဘူးပြစ္ဆုတ်ပံမှာသတိပဋ္ဌာန်ဤကြကြတရားရှုမှတ်ပြီးတော့ဝိညာဉ်ရှုပ်တော့တဲ့ဒီဇီဝိတဒုဇီဝိတနာဇီဝိတချုပ်ညင်တော့တဲ့ဒီဟာအကောင်းဆုံးစွန့်တဲ့ဒီဖြစ်ပါလိမ့်မယ်အဲ့ဒီနေ့ကိုရအောင်ကြိုတင်ပြီးတော့နှလုံးသွင်းအားထုတ်ကြပါလို့တိုက်တွန်းပါပြစ္ဆုတ်ပံမှာဖြစ်နေတဲ့လုံနံတွေကိုတရားကိုနှလုံးသွင်းပြီးတော့ဆုံးလို့ဖို့အရေးကြီးပြီးတော့ဒုက္ခပုံနာဘပုဏ္ဏဘာဝသနောက်ဘဝပဋိတ္တေတရားအမတန်ကြောက်เสียကောင်းတယ်ဆိုတာသိပြီနောက်ဘဝခန္ဓာဖြစ်ရတယ်ဆိုတာအမတန်ကြောက်เสียကောင်းတယ်ဆိုတာသိပြီနံပါတ်1သရိယသစ္စာဗေဒနာဘုဒ္ဓဇေလူသားတဲ့ဟာလက်ရှိခန္ဓာကိုယ်ကိုမစွန့်လွတ်နိုင်ကြဘူးသေဘောဇေဝဘလောက်ပဲဒီသေမင်းနဲ့ဘလောက်ပဲရင်ဆိုင်တွေ့လက်ရှိခန္ဓာကိုစိတ်ခင်မြင်ကြတရားမသိတဲ့ပုဂ္ဂိုလ်တွေကြတော့စုပ်ပိတ်ထားတဲ့ခန္ဓာကိုငါခန္ဓာပဲငါယောငါနာပဲခန္ဓာတော့မကသိဘူးအသုံးအဆောင်ဖြစ်တဲ့ပစ္စည်းတိုက်တာအိုအေးစတဲ့အပြင်အကုန်လုံးပေါ့အကုန်လုံးသိမ့်ကြုံပြီးတော့ဆုံးတာလက်နဲ့ဆုံးတာမဟုတ်ဘူးစိတ်နဲ့ဆုံးတာငါသေတော်လို့ရှိရင်ဒီပစ္စည်းထားခဲ့ရမှာပဲဘာမှအသုံးမကျဘူးထားခဲ့ရမှာပဲဆိုတော့မသိဘူးဘလောက်ပဲသေခါကြီးဖြစ်ခန္ဓာကိုယ်ကိုပြည့်စည်ရမှာလေစိတ်ကြောက်တယ်ပြည့်စည်ဥစ္စာကိုစွန့်ပြရမှာလေစိတ်ကြောက်ဒါကြောင့်ခန္ဓာကိုယ်ပြည့်စည်ရမှာကြောက်တဲ့အတွက်ကြောင့်တုံလှုပ်ချောက်ချပြီးတော့လာငါတရားတော့မှာပဲစိတ်ကတုံလှုပ်ချောက်ချပြီးတော့လာဘာကြောင့်တုံလှုပ်ချောက်ချပြီးတော့လာတယ်လေမသေးရှင်လို့မသေးစေရှင်လို့ပေါ့ဒီဘဝမှာပြောတယ်ပေါ့ဘဝတဏဖြစ်နေဘဝကိုသာယာနေတယ်ခန္ဓာကိုသာယာနှစ်သက်နေတဲ့အတွက်ကြောင့်လူတဲ့ကသေရမှာကြောက်တယ်ဆိုခန္ဓာကိုနှစ်သက်တဲ့ပုဂ္ဂိုလ်ကသေရမှာသိကြောက်တာခန္ဓာကိုများနှစ်သက်လေများသေရမှာကြောက်တယ်ခန္ဓာကိုအဆွေးကြည့်လေငါခန္ဓာပဲငါယောငါနာပဲလို့အဆွေးကြည့်လေသေရမှာကြောက်တယ်တရားမှာကြောက်တဲ့ပုဂ္ဂိုလ်နှစ်ယောက်ရှိတယ်မှတ်တာခန္ဓာကိုယ်ကိုနှစ်သက်သာယာနေတဲ့ပုဂ္ဂိုလ်တရားမှာသိကြောက်တယ်ခန္ဓာကိုယ်ကိုဆွေးလန်းနေတဲ့ပုဂ္ဂိုလ်ငါတို့တငါနဲ့ငါခန္ဓာလို့ဆွေးလန်းနေတဲ့ပုဂ္ဂိုလ်အဆွေးကြီးနေတဲ့ပုဂ္ဂိုလ်ကတရားမှာသိကြောက်တယ်သာယာတဲ့ပုဂ္ဂိုလ်တရားအဆွေးကြီးတဲ့ပုဂ္ဂိုလ်တရားနှစ်ယောက်ရှိတယ်ဘုန်းကြီးတို့တရားကမှတို့ဒီတရားနာတယ်ဆိုတာဒီအသည့်တွေလိုရှင်လို့တရားနာကြတာပါဘုန်းကြီးများပေးနေတဲ့အသည့်ဟောပြောနေတဲ့အသည့်ကိုနှလုံးသွင်းပြီးတော့ဟုတ်ပါတယ်လို့
နှလုံးသွင်းပြီးတော့စဉ်းစားကြည့်စဉ်းစားကြည့်တဲ့ကဟုတ်တာပဲလက်ရှိခန္ဓာကိုယ်ကြီးကိုသာယာတဲ့တဏှာအဆွေရှိနေပြီလက်ရှိခန္ဓာကိုယ်ကြီးကိုစူးလန်းတဲ့ဒိဋ္ဌိအဆွေရှိနေပြီဒီတဏှာဆွေဒိဋ္ဌိဆွေငါမှရှိနေလို့ရှိငါသေခါနေမှာဒီခန္ဓာကိုယ်ကြီးကိုဘယ်လိုဆွလွှမ်းနိုင်ပါလဲဆွလွှမ်းနိုင်ကြကြောက်ရှိရလားလို့သိတဲ့ပုဂ္ဂိုလ်မေးကြည့်ဘာကြောင့်မဆွလွှမ်းနိုင်တာလဲဘာကြောင့်နှမျိုးနေတာလဲတရားသဘောနဲ့ကြည့်မယ်ဆိုရင်လက်ရှိခန္ဓာကိုယ်ကြီးကအပုပ်ကုန်ကြီးပဲဒေါရကိုးပေါက်ကယူစီတဲ့ပုပ်ပွားနေတဲ့ခန္ဓာကိုယ်ပါအတွင်းကလည်းပုပ်သို့နေတဲ့ခန္ဓာကိုယ်အပြင်မှာလည်းပုပ်သို့နေတဲ့ခန္ဓာကိုယ်အပုပ်ကောဆိုတာပါပဲအဲ့ဒီအပုပ်ကောကိုအမွှေးနှံတာတဲ့လိမ့်ကြံပြီးတော့ထားမွှေးတယ်လို့ထင်နေကြမိတ်ကတဲ့ရှင်လေပြီးတော့ထားလားတယ်လို့ထင်နေကြအဝတ်စားတဲ့ကောအဝတ်သားတော်တော်ဟုံးနေပြီလို့ထင်ကြတယ်တကယ်တော့အဲ့ဒီအပုပ်နှံတွေမထွက်အောင်ဖုံးပြီးထားတဲ့အဝတ်စားတွေပါတကယ်အတွင်းမှာလေပုံနေတဲ့ခန္ဓာကိုယ်အပြင်မှာလေပုံနေတဲ့ခန္ဓာကိုယ်အတွင်းလေးပုတ်ပြင်လေးပုတ်ဆက်ဆုပ်เสียဤခန္ဓာဆိုတာဒါပါဒါတရားသိတဲ့ပုဂ္ဂိုလ်တွေဒီသိတာတရားသိတဲ့ပုဂ္ဂိုလ်တွေဒီသိဖြစ်ပေါ်လာတဲ့အတွက်ကြောင့်သိရမှသိပြီးရောက်တော့တဘောတဲ့ခန္ဓာကိုစွန့်ပစ်ထားခဲ့တာမဟုတ်ဘူးဘဝတဲ့လေစွန့်ပစ်ပြီးတော့သိခဲ့ရတာဒီဘဝမှာလည်းပဋိသန္ဓေနဲ့နောက်ဆုံးသိရမှာပဲဘာထူးစွန့်ပစ်ရမယ့်ခန္ဓာစွန့်ပစ်ရမှာပဲဘာမှငါသာရတဲ့ပြစ်သက်စရာမရှိတော့ဘူးနောက်ဘဝခန္ဓာကိုလိုချင်တဲ့စိတ်နဲ့ကုန်တော့မရှိဘူးသုံးကြတော်လည်းပဲအဝိဇ္ဇာတဏမကုန်သေးလို့ရှိရင်တော့နောက်ဘဝခန္ဓာဖြစ်အောင်မှာပေါ့လေအန္တာဖြစ်မှနောက်ဘဝခန္ဓာမဖြစ်တာဘူးကြိုက်ထားတယ်အတော်အသင့်တရားကိုနားလေတဲ့ပုဂ္ဂိုလ်တရားအားထုတ်လို့တရားရှုမှတ်နေတဲ့ပုဂ္ဂိုလ်လက်ရှိခန္ဓာကိုလေစွန့်လွတ်တယ်နောက်ဘဝခန္ဓာကိုလည်းပဲဖြစ်လို့ရှိရင်ဖြစ်သမျှဒုက္ခပဲဆိုတာသိဒုက္ခမေဝဥပ္ပစ္စမာနာနာဒုက္ခမေဝနိရောဓစတိခန္ဓာဖြစ်တဲ့ဒုက္ခဖြစ်ပြီးတော့ဒုက္ခပေါ်ပြီးတော့ဒုက္ခပြတ်တာပဲခန္ဓာဆိုတာဒုက္ခပဲဒုက္ခဖြစ်တာပဲနောက်ဆုံးမှဒုက္ခပြတ်တာပဲလို့မြင်သိနေတဲ့အတွက်ကြောင့်နောက်ဘဝခန္ဓာကိုလေလိုချင်တဲ့စိတ်မရှိတော့အဲ့ဒီအသိကိလေသာဝိညာဉ်ချုပ်တော့တဲ့တရားမှတ်ပြီးတော့ဝိညာဉ်ချုပ်တော့တယ်ဆိုဘယ်လောက်ကောက်လဲသိတော့ရင်ဘယ်လောက်ကောက်အကြောက်ဘူးမတုံလို့ဘူးကြောက်เสียလည်းမရှိတုံလို့เสียလည်းမရှိတော့ဒါတဏှာဒိဋ္ဌိဆိုတဲ့အစွဲတစ်ခုကိုတည်ငါခဏထေထားပြီးတော့ရေတရားရှုမှတ်လို့သိတဲ့အသိနဲ့သေသောတဲ့တရားသိပြီးတော့တရားကိုရှုမှတ်ပြီးတော့သေသောတဲ့အသိမျိုးလို့ခေါ်ပါဘုန်းကြီးဖြစ်စေချင်တာကအနည်းဆုံးဒီသိလောက်တော့လူတိုင်းလက်ကင်ထားပြီးတော့သိစေချင်တယ်သိစေချင်ပါတယ်ဒီဘဝသောတာပန်အဆင့်လောက်မရသေးဘူးဆိုရင်လေထားလိုက်တော့ဒီအသိဉာဏ်လောက်ရပြီးတော့သေသောရင်ကောက်သောမှာတော်တော်ကောက်မှာပဲဒီအသိဉာဏ်မရှိတဲ့ပုဂ္ဂိုလ်တွေကဘာဖြစ်လဲများသောအားဖြင့်တရားမသိတဲ့ပုဂ္ဂိုလ်တွေပေါ့တရားမှာကိုဒူးတွန့်အောင်ကြောက်တယ်သဗ္ဗေဗယန္တိမြစ္ဆုနောသတ္တဝါဟုသမျှသေရမှာစိတ်ကြောက်တယ်အသေးချာလေးလာကြည့်လိုက်တော့ဘာကြောင့်သေရမှာတတ္တဝါတွေကြောက်နေသလဲအမေကိုစဉ်းစားဖြေပေးရမယ်ဆိုလို့ရှိရင်ဘာကြောင့်လူသားတတ္တဝါတွေဟာသေရမှာကြောက်ကြသလဲလို့မေးလို့ရှိရင်အဖြေကရှင်းနေပါတယ်ခန္ဓာကိုသာယာနေလို့ခန္ဓာကိုစူးလန့်နေလို့သေရမှာကြောက်တာပါလက်ရှိခန္ဓာကိုခင်မင်လို့လက်ရှိခန္ဓာကိုဆွေးလန်းနေတဲ့အတွက်ကြောင့်သေရမှာသိကြောက်တာ
လွတ်ပြလိုက်လက်ရှိခန္ဓာကိုယ်ကိုမသာယာနဲ့မဆွေးလန်းနဲ့လက်ရှိခန္ဓာကိုယ်မသာယာမဆွေးလန်းပေးနဲ့နေလို့ရှိတရားမှတ်ပြီးတော့သေသောရင်အတ္တနာဥပါဒံဆိုတဲ့ဒိဋ္ဌိအဆွေကလွတ်သောကောက်သိရင်ကောက်လို့ဆိုရမှာပေါ့တချို့ပုဂ္ဂိုလ်တွေစိတ်ပြီးတော့ဘဝကိုသာရတယ်ဘဝနေကန္တိကလောဘတဏှာဖြစ်ပြီးတော့ဘဝလက်ရှိဘဝကိုစိတ်ပျော်တယ်လက်ရှိခန္ဓာကိုလည်းသာရနေဒီခန္ဓာသေသောလို့ရှိရင်ပျက်စီးသောလို့ရှိရင်ဘဝပြက်လိမ့်မယ်ဆိုတော့ကြောက်တယ်ဆွေလန်းပြီးတော့သာရနှစ်သက်ဘဝပြက်လိမ့်မှာဘဝပြက်မှာကိုလည်းစိတ်ကြောက်လက်ရှိခန္ဓာကိုမပျက်စီးစေခြင်းဘူးမသိခြင်းဘူးမပျက်စီးမသိခြင်းပဲနဲ့ခါတဲ့ကြောက်လန့်ပြီးတော့ခန္ဓာကိုဆုတ်ကြိတ်ငါခန္ဓာပဲငါယုံနာပဲဒိဋ္ဌိနဲ့ဆွေးနေတယ်တဏှာနဲ့ခန္ဓာကိုသာယာပြီးတော့နေတဏှာနဲ့သာယာဒိဋ္ဌိနဲ့ဆွေးလန်းပေမဲ့မသိဘဲနဲ့နေသလားဆိုမနေဘူးသိသောတာပဲကြောက်အလားနဲ့ကြောက်တဲ့လူလေးသေတာပဲလမ်းတဲ့လူလေးသေတာပဲမကြောက်တဲ့လူလေးသေတာပဲအကုန်လောကသေမျိုးစေပဲသေရင်တရားကိုရင်ဆိုင်တယ်ဆိုတာတရားသိတဲ့ပုဂ္ဂိုလ်တွေကသေခြင်းတရားကိုမကြောက်ဘူးရင်ဆိုင်တရားမသိတဲ့ပုဂ္ဂိုလ်ကသေခြင်းတရားကိုကြောက်တယ်ရင်မဆိုင်ဘူးဒါပဲquoiတိုက်ရှိစေတော့ဒါကြောင့်ဒုက္ခပုဏ္ဏဘာဝပရိယသစ္စာဗေဒနာခန္ဓာပစ္စည်းမှာသိကြောက်တယ်နောက်နံပါတ်3အချက်ကသာမောဟမရဏဒုက္ခဒါပြန်သာမောဟမရဏဒုက္ခဆိုတာတွေးဝေသေရတဲ့ဒုက္ခဒီဆင်းရဲတော့ကြောက်စရာကောင်းတဲ့ဆင်းရဲမရှိသလောက်သေခာနိကာလမှာဘာမှမသိပဲနဲ့တွေးဝေမိမောပြီးတော့သေသောတဲ့ပုဂ္ဂိုလ်ဒါတရားမသိပဲနဲ့သေသောတဲ့ပုဂ္ဂိုလ်ပေါ့သံမောဟမရဏနှမျိုးရှိဘုန်းကြီးတို့စာပေမှာသံမောဟမရဏအသံမောဟမရဏစာပေကနှမျိုးပြောသံမောဟမရဏဆိုသေခါနိမှာမောဟနဲ့သေတဲ့ပုဂ္ဂိုလ်လောဘဒေါသထားတော့မောဟနဲ့သေတဲ့ပုဂ္ဂိုလ်မောဟဖုံးအုပ်ပြီးတော့ဘာမှမသိပဲနဲ့သေတဲ့ပုဂ္ဂိုလ်ကသံမောဟမရဏတွေးဝေဘာအာယုံမှမဆုံးပြနိုင်ဘလို့တရားကိုမှမရှုမှတ်နိုင်ပဲသေသောတာသံမောဟမရဏခေါ်အသံမောဟမရဏလို့ဆိုတာမတွေးမွေဘူးဒါပါစေသိရတဲ့သေခြင်းဒီဓမ္မတာပဲလူဖြစ်ရင်သေရမှာပဲကြီးငယ်ရွယ်လက်ဖြစ်သမျှဟာအပြတ်ပဲအဖြစ်အစသည်အပြတ်မှဆုံးတာပဲဆိုတဲ့အသိဉာဏ်ဝင်ပြီးတော့သိခြင်းတရားကိုအေးဆေးဆေးပျော့ချင်းသိတယ်တရားကိုရှုမှတ်ပြီးတော့သိတဲ့ပုဂ္ဂိုလ်အသံမောဟပါရဏဘုန်းကြီးတို့တရားဓမ္မတို့ကိုဘုန်းကြီးတို့ဖြစ်စေရှင်တာကပေါ့အသံမောဟပါရဏဆိုတဲ့သေခါနီးမှာမတွေးမဝေဖေးနဲ့ရှင်းရှင်းလင်းလင်းသတိပဋ္ဌာန်တရားတွေရှုမှတ်နှလုံးသွင်းပြီးတော့သေသောတာဒီအမတန်ကောင်းတဲ့အသိမျိုးဖြစ်ပါအသံမောဟမရဏဆိုတဲ့ရှင်းရှင်းလင်းလင်းအသိဉာဏ်ကလေးထားပြီးတော့တရားကိုနှလုံးသွင်းပြီးတော့သေသောရင်အကောင်းဆုံးသောသိခြင်းဖြစ်ပါလိမ့်မယ်ဒါသိခြင်းတစ်မျိုးပါပဲဒီတော့အသံမောဟမရဏဆိုတဲ့ရှင်းရှင်းလင်းလင်းသိအောင်ဘာလုပ်ရမလဲကျိုးတင်ပြီးတော့တရားအထုတ်ထားပါကျမ်းမာတော့ကျမ်းမာရှင်းသာရှိတုံပေါ့ခုရှင်ပိုင်းမှာတရားကိုနာတရားကိုနှလုံးသွင်းအထုတ်တရားနာတာတရားကိုနှလုံးသွင်းအထုတ်တာဒီအထုတ်တာဒီဘယ်သူအတွက်လဲဆိုကိုယ့်အတွက်သေခါဒီမှာ
ဒီတရားတွေကိုအာစနိကအနေအချင်းလေ့ကျင့်ထားတဲ့တရားတွေဖြစ်ပေါ်လာလို့ရှိအဲ့ဒီတရားတွေနှလုံးသွင်းသိလို့ရှိသိချင်းကောက်တာပါဒါရောကိုယ့်အတွက်ဖြစ်ပါအခုဘုန်းကြီးတို့တရားဂမတို့တရားနာပရိသတ်တို့တချို့တရားနာကြတယ်တချို့တရားအထုတ်ကြတယ်ဒါဘယ်သူတို့မှမဟုတ်ဘူးကိုယ့်အတွက်ပဲကိုယ်ပဲပြည့်စုံပဲတရားနာတယ်ဆိုရတဲ့ကိုယ်ပဲပြည့်စုံပဲတရားရှုမှတ်တယ်တရားအထုတ်တယ်ဆိုကိုယ်ပဲပြည့်စုံပဲကိုယ်ပဲပြည့်စုံသည်ကိုယ့်အတွက်ပဲဒါတော့လူတဲ့သိပါတယ်သို့တော့တရားရှုမှတ်တဲ့နေရာမှာယထာဘူတဆိုတဲ့ဟုတ်တိတ်မှန်စွာရှုမှတ်တတ်ဖို့အရေးကြီးပါတယ်တော်ရောက်များရောက်ရှုမှတ်တာတို့တေသေးချာနားမလီပဲနဲ့ရှုမှတ်တာမျိုးမဖြစ်စေပဲမိမိတို့ဆရာသမားသွန်သင်ဆုံးမပြသတဲ့အတိုင်းကာကနာနာတူတူတန်တန်တရားကိုရှုမှတ်တတ်ဖို့အရေးကြီးတယ်ဆိုတာပြောရှင်းပါဆရာသမားပေးထားတဲ့ဒီအတိုင်းရှုမှတ်လို့ရှိရင်ဘယ်ဆရာသမားဘယ်ဖြစ်ဖြစ်ဒီလမ်းမှန်ကိုရအောင်ပို့နေတာဖြစ်ပါလမ်းမရအောင်တော့ဘယ်ဆရာသမားမျိုးမှပို့မှာပို့ပါတရားပြသတဲ့ပုဂ္ဂိုလ်ဆရာသမားတွေဟာတကယ်လမ်းမှန်ရအောင်တရားနာပရိသတ်တွေလမ်းမှန်ရအောင်လို့အသိဉာဏ်ပေးနေတာပဲဖြစ်ပါတရားထုတ်တဲ့ပုဂ္ဂိုလ်များဘက်ကမှန်မှန်ကန်ကန်ဆရာသမားပေးတဲ့အသိဉာဏ်နဲ့ရှုမှတ်အထုတ်သင့်ပါကိုယ်စိတ်နဲ့တွေ့ကြံစီပြီးတော့ရှုမှတ်တာတို့ကိုယ်အထင်နဲ့ကိုယ်ရှုမှတ်တာတို့ဘဝသုဒ္ဓနဲ့ရှုမှတ်တာတို့မဖြစ်စေဘဲနဲ့ပေးတဲ့နိလအတိုင်းသေသေးချာချာကာကနာနဲ့ရှုမှတ်ပေးယထာဘုဒ္ဓကြောင့်ရှုမှတ်ပေးရှုမှတ်လို့ရှိရင်တရားရှုမှတ်တဲ့ပုဂ္ဂိုလ်စိတ်ထဲမှာကိုယ်ခန္ဓာအကြောင်းကိုကောင်းကောင်းသိလာပါတယ်ခန္ဓာမှာတကယ်ရှိနေတဲ့တရားနှစ်ခုကိုလေကောင်းကောင်းထင်ထင်ရှားရှားသိလာပါတယ်မရှုမှတ်တဲ့ပုဂ္ဂိုလ်ကတော့စာသဘောနဲ့ပြောမယ်ဆိုရုံနာပဲဖြစ်ပြပဲဒုက္ခသစ္စာပဲလို့ဒီတဲ့အပြောနဲ့တော့ဒီတက်သိမှာပေါ့အလုံးသဘောနဲ့တကယ်ရှုမှတ်လိုက်တဲ့အခါအရှုမှတ်ခံတဲ့တရားနှစ်ပါးဒီရုံနာပဲရုပ်တရားလည်းအရှုခံတရားပဲနာမ်တရားလည်းအရှုခံတရားပဲဩခန္ဓာကိုယ်ထဲမှာအရှုခံတရားနှစ်ပါးရှိပါကလားလို့သိလာပါအရှုခံတရားဒီဥဒ္ဒနာနှစ်ပါးပဲရှိတယ်ဆိုတာသိလာပြီးတော့ရေရှုမှတ်တဲ့စိတ်ကဘာစိတ်လို့ဝိပဿနာစိတ်သတိနဲ့အသိနဲ့ကပ်ပြီးတော့ခန္ဓာမှာဒုတရားပေါ်လာတဲ့နေသတိနဲ့စိတ်နဲ့ကပ်ပြီးတော့သိပြီးတော့မှတ်နေတယ်နာမ်ဆိုတဲ့စိတ်တရားပေါ်တိုင်းလေသတိနဲ့စိတ်နဲ့ကပ်ပြီးတော့မှတ်ဒီထဲမှာရှင်းရှင်းလင်းလင်းသိဖို့ကမှတ်စရာအာရုံတစ်ခုမှတ်စိတ်တစ်ခုဒီနှစ်ခုပဲသိတာဖို့လိုပါတယ်မှတ်စရာအာရုံဆိုတာဘာလဲယုံနာပဲမှတ်သိစိတ်ဆိုတာဘာလဲဝိပဿနာဉာဏ်ပဲဝိပဿနာတရားကိုရှုမှတ်ပွားများအထုတ်တဲ့ပုဂ္ဂိုလ်တွေကအဓိကဒီနှစ်ခုပဲသိထားပါသိပြီးတော့စာတက်စရာစာကျက်စရာမလိုပါဘူးအသိဒီပဋ္ဌာနာကြပါတယ်အဓိကကြပါဒါကြောင့်စာတက်သည်ဖြစ်စေစာမတက်သည်ဖြစ်စေပါဠိကိုနားလေသည်ဖြစ်စေနားမလေသည်ဖြစ်စေတရားဟောတဲ့တရားကိုနားမလေသည်ဖြစ်စေဒီအသိနှစ်ခုကိုယူထားခန္ဓာမှာရှိတဲ့တရားကယုံနာနှစ်ပါးပဲသိရမှာကဝိပဿနာဉာဏ်ပဲမှတ်စရာအာရုံတစ်ခုဆိုတာယုံနာပဲမှတ်သိစိတ်ကဝိပဿနာဉာဏ်ပဲမှတ်စရာအာရုံကယုံနာပဲမှတ်သိစိတ်ကဝိပဿနာပဲဒီနှစ်ခုပဲသိထားပါမှတ်စရာအာရုံနှစ်ခုကယုံနာပဲမှတ်သိစိတ်ကဝိပဿနာဉာဏ်ပဲဝိပဿနာဉာဏ်နဲ့ယုတ်တရားနာတရားနှစ်ပါးဖြစ်ပေါ်လာတဲ့ရှုမှတ်နေတာဝိပဿနာရှုမှတ်တာပဲတတိပဋ္ဌာန်ရှုမှတ်တာပဲလို့ဒီအသိဉာဏ်ကိုဆွေးမြင်သိပြီးတော့အထောက်ကြပါလို့တိုက်တွန်းရင်းငုံချုပ်ပါရစေ
သာ သာဓုသာဓုသာ